ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့ဆန်နေရွက်နယ်မြေကလာရှုံလုံလမ်းမှာရှိနေဒီမောင်ဒီကနေ့ဧပြီလ3ရက်နေ့နေ့မှာဒီကနေ့ဧပြီလ3ရက်နေ့နေ့ပိုင်းကလေပင်မှာလေလံမှာခန့်ရှိရဲ့ပြန်ရှာတရန်တစ်ချက်နဲ့အမျိုးသမီးတဦးဒေဆုံးရလို့သိရပါတယ် ဒီစင်ကတော့လာရှုံမြို့ဆန်နေရွက်လာရှုံလုံလမ်းမှာနေထိုင်နေအတန်90ကျော်အရွယ်ရှိတော်မင်းမြင့်ကြီးကိုဧပြီလ3ရက်နေ့နေ့ပိုင်းကနေမှမတွေ့ရကြောင်းလမ်းရှာရမှာနေ့တကမှာပွင့်လျက်အနေထားနဲ့တွေ့ရပြီးမိသားစုတွေကလည်းလန်ရှာဖွေရမှာတော့မိလာချင်းအတွင်းနယံမီလျက်လေပင်ပြတ်ရှာတရန်တစ်ချက်နဲ့သေဆုံးနေရာကိုတွေ့ရှိရတယ်လို့သိရပါတယ် သေဆုံးသူဒေါ်မင်းမြင့်ကြီးနီးမောင်လက်နေတမီတလန်နဲ့အယူအသွားတလမခန့်ဗျန်းနလမခန့်ွယ်ရှိတဲ့တသားရုတ်တဲ့ဟင်းလီတာတစ်ချောင်းကိုလည်းတွေ့ရှိခဲ့ရတယ်လို့သိရပါတယ်။သေဆုံးသူဒေါ်မင်းမြင့်ကြီးဟာ2009ခုနှစ်ကစပြီးရှင်သာကန်ဆာရောဂါခံစားနေရပြီးလွန်ခဲ့တဲ့6လဝန်းကျင်ကမှရောဂါအခြေအနေဆိုးရလာပြီးညစဉ်ရက်ဆက်အိပ်စက်မရပဲစိတ်ကြရောဂါထပ်မံဖြစ်ပွားလာကောင်းထိုင်နိုင်ငံနဲ့မ
ဒီဇင်ဘာလ၂၀၂၄ခုနှစ်ကပြောပါရယ်။ဒေါ်မင်းမြင့်တီသေဆုံးမှုနဲ့ပတ်သက်ပြီးဓမ္မဒါအတိုင်းသေဆုံးခြင်းဟုံးမဟုတ်ဆက်လက်ဆောင်ရမ်းစစ်ဆေးနိုင်မှုလာရှုံမြို့နယ်မြေရဲစခန်းမှာအမှတ်စဉ်၁၆မြန်ဆောင်၂၀၁၈ခုနှစ်နဲ့အမှုဖွင့်လှစ်ပြီးရောစစ်ဆေးလျက်ရှိနေလို့သိရပါရယ်။